ဒီနဂိုရောလောမဆွေပေါ့နော်ကျွန်တော်တို့ဒီလောင်ချင်းပွဲတွေဆိုရင်ကျွန်တော်တို့ဟိုတယ်တွေမှာဆယ်လီတွေဘာညာခေါ်ပြီးတော့ဟိုမိတ်ကပ်ပြင်ဒီမိတ်ကပ်ပြင်နဲ့အဲ့ဒီကကုန်ကြမဲ့ကိုစတီကိုကျွန်တော်တို့ Eveline က ကျွန်တော်တို့ဒါအက်တီဗီတီလေးကျွန်တော်ပူပွားလေးကိုလုပ်ပေးမှာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်မဲနိုင်မှာပေါ့နော်မဲပေါက်တဲ့လူတွေကဘာတွေရမလဲဆိုတော့ကျွန်တော်ပူပွားတွေအတွက်အဓိကလိုအပ်တဲ့အခြေခံလိုအပ်ချက်လေးတွေပါမယ်စီးပွားတွေပါမယ်ဒီထက်မှာငွေသားလဲပါမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ပူပွားတွေကိုလည်းပျော်ရွှင်စေချင်တာလည်းစိတ်နဲ့ပေါ့နော်ကျွန်တော်ရဲ့အီဗန်လင်
ဒီနေ့ လာရောက်လူပေးတဲ့အတွက်လည်း Eveline ကိုဒီကနေ့ကျေးဇူးတင်ပါတယ်။ Eveline ရဲ့ product တွေကိုသုံးနေတဲ့လူတွေကိုလည်းကျွန်တော် Eveline ကိုစားကျွန်တော်ကားပဲကြားတဲ့ကနေ့ကျေးဇူးတင်တဲ့လူပြောချင်ပါတယ်ဆိုတော့ဒါတွေကိုကျွန်တော်တို့ဒါဒီနေ့ရဲ့လူဖိုးဖွားတွေကိုလာရောက်လူတန်းညစီစဉ်လို့ရကဒီမှာနေမဲ့ပြီးဆုံးသွားပါပြီဆိုတော့စုံနေကြည့်ပေးတဲ့လူတယောက်ချင်းစီကကျေးဇူးများကြီးတင်ပါတယ်ဆိုတော့အားလုံးပဲတက